BETV Business의 소야 사사고 라캠비메 사비의 드림마단 시즌고 나타나세 비네 니마 유가고에 비 노베말라 세네가네 사딘 텐세빌라라 예네마 소인 피사마며 어바인고 역시라게 비피바레 마니가 딘비아 비도아레 어바인리마로 아조루 칸트레이레야 스네하 산사바 비바 딘포무 오보 따야무 시라보 옹장 아조루 칸트레이레야 스네가 예마레야 땅가 간다고 아신믁딘 나이마 피다자오 디스네고 포상 럭가이니레 롱간신တွေကို အစိုးရက မလုံးပေး ဆွဲဆောင် တင်ပုံ အကြောင်း တခါ စွန်စား 럭간야레 မြမလျာ စီးပွား ကဏ္ဍမှာ ပုံမှန် မဟုတ်တော့တဲ့ ရာသီဥတု ဖောက်ပြန် ပြောင်းလဲမှုတွေ ကြောင့် ခေတ်စနစ်နဲ့ အညီ ပြောင်းလဲ 럭간야မှာတွေကို အမြန်ဆုံး ပြောင်းလဲ 럭간 တင်ကြောင်း နိုင်ငံတော် ၏အတိုင်းအပင် ပုဂ္ဂိုလ် ဒေါ်အောင် ဆန်းစုကြည်က တိုက်တွန်း ထားပုံ ဒါအပြင် မြမလျာ စိုက်ပျိုးရေး ကဏ္ဍမှာ 야디우루자오 티가이 께시 송쇼무리고 까괴비메 야마 아마칸 스네마 니비냐네 아티비냐베 롱간드위 아네레의 시네봉 어짱드위고 외외사사 틴셋베게 비나바이 아조루 칸트레이레야 스네하 자바사이표 톨록무 어빈 아차티네 냐 어보마바 럭가인 ጧ나인보 로앗챗냐 시네다고 티면나자오 샴비네 티보묘고 크이셋 홱과비 레이라보 사딘게레 어짱야드위고 틴셋베타라 핍바레 တောင်နှန်းတွေပတ်ရင်ကာစီကတာယာလှပနေတဲ့မြို့လေးကတော့ဒုထဝရီမြည်ရင်နဲ့အတူစိမ့်လန်းစုပြီးလှပနေတဲ့တီဘောမြို့ပဲဖြစ်ပါတယ်။ 모야디 ရောက်ပြီဆိုရင်ရှမ်းမြောက်ဒေသရဲ့အားထားရတဲ့တီးနှံနန်းနန်းသီးတွေဟာလှိုင်လှိုင်ပေါ်လို့နေပါပြီ။တီဘောမြို့နယ်ကတနိုင်ငံလုံးနက်နက်စိုက်ဧကရဲ့ထက်ဝက်ကျော်ကိုစိုက်ပျိုးထုတ်လုပ်နေတာဖြစ်ပါတယ်။တီဘောမြို့ရဲ့နက်နက်ဈေးကွက်ဟာ တရုတ်နိုင်ငံကိုအဓိကအားထားနေရတာဖြစ်ပြီးဈေးကွက်နဲ့ချိတ်ဆက်ကကန်ထရိုက်စနစ်နဲ့စိုက်ပျိုးထုတ်လုပ်နိုင်တာမဟုတ်တဲ့အတွက်2019ခုနှစ်နက်နက်ရာသီမှာတရုတ်နိုင်ငံကလာရောက်ဝယ်ယူတာမရှိခဲ့တာကြောင့်နက်နက်သီးတန်ချိန်2000ခွဲလောက်ကရရှိမဲ့ကျပ်သိန်းပေါင်း9000ကျော်ဆုံးရှုံးနေတာခဲ့ရပါတယ်။ဒီနေရာကတော့တီဘောမြို့ရဲ့တစ်ခုတည်းသောနက်နက်သီးတန်ဖိုးမြင့်စက်ရုံတစ်ခုဖြစ်တဲ့ ဒီစက်ရုံဟာတီဘောမြို့ စုစုပေါင်း နက်နက်သီး ထွက်ရှိမှုရဲ့ 100% လောက်ကိုပဲ ကန်ထရိုက် လျာစနစ်နဲ့ လုပ်ကန်ဆောင်ရွက်နေတာဖြစ်ပြီး တစ်နှစ်ကို နက်နက်စိုက်ဧက 2000 မှာ ကျပ် 3,000 လောက် ရင်းနှီးမြှုပ်နှံပြီး စိုက်ပျိုးထုတ်လုပ်နေပါတယ်။ နက်နက်သီး ကန်ထရိုက် လျာ လုပ်ကန်ရမှာတော့ စိုက်ပျိုးစည်းရိတ် ပျိုးပင် မြေစီနဲ့ ထွန်ရက်ရေးလုပ်ငန်းတွေ လုပ်ကန်နေလို့ ကျွဲဝယ်ယူပေးတာတွေကို ကုမ္ပဏီက ကြိုတင်ကြခံပေးပါတယ်။ နက်နက်သီး ပေါ်ချိန်မှာတော့ ဈေးကွက် ပေါက်ဈေးအတိုင်း ဝယ်ယူပေးပြီး 조딘 차라비의 또야주리고 변래 비슷시라 피바레 디사용가 디보드네 롱가 퇴시의 나나디 단진 리딩괴레가 단진 리당괴라 구베 간트레이레야 스니네 럭간나이나 피데 드와 리다린 제괴 카이마비 간트레이레야 사이 까리 도데라부가 단모민 톡공 톡로데 셋용들이 냠냠 보바올라부 로앗데루 디보 나나 아딘 투랑두 두레 피데 디가 롱간신 우산린가 벼벼라바레 အခုဒီကျန်တဲ့တောင်သူတွေအတွက်ကသူတို့မှာ market မရှိဘူးအဲ့တော့ကျွန်တော်အကုန်လုံးမလုပ်ပေးနိုင်သေးဘူးမလုပ်ပေးနိုင်တဲ့အတွက်တောင်သူတယောက်အနေနဲ့ရောဒီအသင်းစုအဖွဲ့အနေနဲ့ရောကျွန်တော်တို့က market အများကြီးတော့အခုကျွန်တော်လုပ်နေတဲ့အနေအထားကျွန်တော်တို့ဒေတာမှာထွက်တဲ့အတီးရဲ့ 10% တော့မရှိကျွန်တော်လုပ်ပေးနိုင်တာကျွန်တော်တို့ဒေတာမှာအများကြီးထွက်တာဟုတ်အတီးရဲ့ limit က ဒီကျွန်တော်တို့ data တခုတည်း 4000 ခွဲလောက်ထွက်တဲ့တန်ချိန်ပေါင်းတစ်နှစ်ကိုတန်ချိန်ပေါင်း 4000 ခွဲကျွန်တော်သုံးနိုင်တာဘာမှမရှိဘူးလေအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီဟာကြီးကို processing စက်ရုံတွေလိုအပ်တယ်လုပ်ငန်းရှင်တွေတကယ်လိုအပ်ပါတယ်ကျွန်တော်တို့ကတော့ကမ်းလှမ်းတယ် 2020 ပြည့်နှစ် ဇွန်ဇူလိုင် ဩဂုတ် နက်နက်ရာသီမှာတော့ တရုတ်နိုင်ငံကနက်နက်သီးဝယ်လက်တွေရောက်မလာတဲ့အတွက် ဈေးနှုန်းက 3 ပုံ 1 ပုံလောက် ကျဆင်းနေပြီး နက်နက်သီးစိုက်တောင်သူတွေဖို့ ထိခိုက်ဆုံးရှုံးတာတွေရှိနေပါတယ် 2020 ပြည့်နှစ် မြန်မာနက်နက်သီးရာသီမှာတော့ ဈေးကွက်ပျက်စီးတဲ့အတွက် ကျပ်ငွေ 15 ဘီလီယံ လောက် ဆုံးရှုံးနိုင်ခြင်းရှိတယ်လို့ မြန်မာနိုင်ငံသီးဝလံအသင်းရဲ့ ဈေးကွက်ကျွမ်းကျင်သူတွေက ခန့်မှန်းထားပါတယ်။ ကွာခြားမှုကတော့တော်တော်ကွာတယ် ဥပမာအတီးဆက်စပေါ်တဲ့အချိန်မှာဆိုရင်တော့ 300 350 အဲ့လိုဈေးတွေရတာပေါ့နော် ဥပမာပြည်ပကိုပို့လို့ရတယ်ဆိုလို့ရှိရင်တော့ 300 350 ထက်ကိုတူမကျနိုင်ဘူးပေါ့ ဥပမာဒီပြည်တွင်းမဲဆိုလို့ရှိရင်တော့ တုံးပုံတပုံကိုချိုးချသွားတယ်အဲ့လိုမျိုးစင်းတော့အဲ့လိုမျိုးကျသွားတာပေါ့ပြည်တွင်းမှာပဲဖြုံအားရှိတယ်ဆိုလို့ရှင်ပြည်ပဆိုရင်တော့ 평 아시 인소인어 아이시아로 디 내야 동양 동양 아세 태고 도하면 짜고. 야마 간트리에 신이고 제제변변 진노 엄연나무အတွက် 로아체들이네 예지의 챗렛တွေကို မြန်မာ 사이비오 시부와 ပညာရှင်တွေက 신신린린 나래 대보 빡타자 바래. 디 어그리 비즈니스 수라디 아조미아 보마 아치가 말해. 디 어그리 비즈니스의 아조미아디 토로대 땅두래 아조미아 시야면 자래 마시니래 자신 원상무 비례두래 아조미아 시야면 exportati 아조미아디야 두 어초자 두 아조미아디 디 equity 시시 보노 아조미아디 시야 바면. 아리로 아조미아 냐냐 시리리 간타이 파미 스네고 아떼 뚜야레 카마 뢰리리 바베. 아조미아 내로 신어 간타이 파미 스네고 포스 로아레 카마 인포스 로아레 카마 아케케 시나이 마레. 사이비오시와 비냐신도 피데 우산데하 야마 사이비오이 푼뻬무 무와라네 마하뷰아고 예수에도 두레 피바레. 다빈 간트라이 레야 스네 아오미 아옹 사웨 나이메 니란တွေကို 레 우가 아쿠로 셋비로 신비아 타 바레. 아디가 간타이 파미 스네 타쿠 아오민 보 소옌 အစွန်းနှစ်ဖက် ရှိပါတယ် နံပါတ် 1 ကတော့ တောင်သူဘက်က အစွန်းတစ်ဖက် နံပါတ် 2 ဖက်က ဘာလဲ ဆိုတော့ စားသုံးသူ အစွန်းဖက် consumer အဲ့တော့ ဘာလဲ ဆိုတော့ ရှင်ပြိုင်မှု တိတ်များလာတဲ့ ဒီကမ္ဘာစိုက်ပျိုးရေးလောကမှာ စားသုံးသူ အတွက် လဲ affordable ဖြစ်ပြီးတော့ အရည်အသွေးကောင်းတဲ့ ဒီကျွန်တော်တို့ food safety ဖြစ်တဲ့ စားနပ်ရိက္ခာနဲ့ ကျွန်တော်တို့ 제ဟာဟာတလုံခြုံပြုပြီးတော့ အနည်းကင်းတဲ့ ထုတ်ကုန်ပစ္စည်းတစ်ခုကို ရှင်ပြိုင်ပြီးရောင်းနိုင်တဲ့ ရှင်ပြိုင်ဈေးနဲ့လည်း ကျွန်တော်တို့ ပေးရပါမယ် ဒါစားသုံးသူကို တစ်ဖက်ကလည်း တောင်သူကို လိုလိုလားလားနဲ့ သူ့ဟာကို တက်ဆိုင်ရာ ဒီ agribusiness လုပ်ငန်းရှင်က သူ့လိုအပ်ချက်အရေးအသွေးတိုင်း လိုအပ်ချက်ပမာဏကို လိုအပ်တဲ့အချိန်ခါမှာ ပေးသွင်းနိုင်ဖို့ရာအတွက် လုံလောက်တဲ့မက်လုံးရှိတဲ့ ဈေးနှုန်းကို ပေးနိုင်ရပါမယ် ဈေးတနည်းအားဖြင့် သူ့ကို ဈေးကောင်းကောင်း ပေးရမယ် တောင်သူကို တနည်းအားဖြင့် စားသုံးသူကို ရှင်ပြိုင်တဲ့ ဈေးနဲ့ ရောင်းနိုင်ရမယ် gap ကြီးက တအားကွာပါတယ် ဒီ gap ကြီးမှာ ဘာလို့လဲ ဆို efficiency လိုပါတယ် ဒီ ကိစ္စ အလွန်တရာခက်ခဲတဲ့ ကိစ္စ ဖြစ်ပါတယ် efficiency ဆိုတဲ့ စွမ်းဆောင်ရည် လိုပါတယ် အဲ့ဒီ စွမ်းဆောင်ရည်မှာ အကျိုးမြတ်တွေက အစဉ်တိုင်းမှာ အကျိုးမြတ်တွေ ရပါမယ် အဲ့တော့ rice industry က အဲ့ဒီ အကျိုးမြတ်တွေ ရဖို့ကိစ္စ industry ကြီးတစ်ခုလုံးခြုံ စဉ်းစားရပါမယ် by product က ဥပမာ ဇဘခွန် ဆိုရင်လည်း ဇဘခွန်ကို ကျွန်တော်တို့ power generation အနေနဲ့ပြောင်းရမယ် လျှက်စစ်အနေနဲ့ ရောင်းစားနိုင်တဲ့ အနေအထား ရှိရပါမယ် ဖွဲ့စကွဲတွေကလည်း တိရစ္ဆာန်စားအတွက် ဘယ်လိုလုပ်ရပါမယ် ဒီ rice brand ကိုလည်း ဒါကျွန်တော်တို့ စီကြည့်ရပါမယ် ဖွဲ့နှုတ်စီကြည့်ရပါမယ် အဲ့ဒီ ဖွဲ့နှုတ်စီကလည်း ကျွန်တော်တို့ ရှင်ပြန်အားကောင်းအောင် ကျွန်တော်တို့ ရောင်းချနိုင်တဲ့ စီမျိုးလည်း ဖြစ်ရပါမယ် အဲ့ဒီဟာတွေအတွက်လိုအပ်ချက်တွေကတော့ လျှက်စစ်မီးတွေ လိုအပ်ချက်ရှိတယ် မြေတွေနဲ့ပတ်သက်ပြီးတော့ ဈေးနှုန်းတွေမကြည့်ရဘူး ရေသုံးစွဲမှုနဲ့ပတ်သက်ပြီးတော့ကောင်းရပါမယ် ဘာညာဆိုတဲ့ ရင်းနှီးမြှုပ်နှံမှု investment environment ကလည်းကောင်းရပါမယ် အဲ့တော့ interactive factor ဆိုတဲ့အပြန်အလှန်ဩဇာတရားမှုရှိနေတဲ့အခြေလက်တွေဟာ industry တစ်ခုလုံးမှာမြောက်များစွာရှိပါတယ် industry တစ်ခုလုံးကိုကျွန်တော်တို့တက်ဆိုင်ရာအဖွဲ့အစည်း ကုန်တယ်ဆိုလဲကုန်တယ် အစိုးရဆိုလဲအစိုးရကနေပြီးတော့ စီမံခန့်ခွဲနိုင်တဲ့အခါမှာ ခုနက principle အခြေခံနဲ့ စီမံရပါမယ် အဲ့ဒီ စီမံမှုဟာ rice industry မှာအလွန်တရာခက်ခဲပါတယ် rice industry မဟုတ်ဘဲနဲ့ အလွန်တရာအကျိုးမြတ်များရှိပြီးတော့ ကျွန်တော်တို့ကဘာစားသုံးသူကနေပြီးတော့ meat industry ကျွန်တော်တို့ ရေထွက်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေ စအထွင်ပေါ်တော့ ဟင်းသီးရွက်နဲ့ပတ်သက်တဲ့လုပ်ငန်းတွေ သစ်သီးနဲ့ပတ်သက်တဲ့လုပ်ငန်းတွေ အဲ့ဒီလိုဟာတွေကြတော့ ကျွန်တော်တို့ခုနကပြောတဲ့အစွန်းနှစ်ဖက်နည်းပါတယ် ဒီတောင်သူကိုမဲလောက်တဲ့ဈေးနှုန်းပေးဖို့အတွက်လည်းဝင်မလေးဘူး ဟိုကဈေးကမြင့်တာဦး အဲ့တော့ကမ္ဘာဈေးကွက်ထဲမှာရှင်ပြိုင်မှုကတော့ခက်ခဲပါတယ် သို့တော့ရှင်ပြိုင်နိုင်တယ်လို့ယူဆပါစို့ ကျွန်တော် competitive price နဲ့လည်းစားသုံးသူကိုကမ္ဘာဈေးကွက်ထိဖြန့်ဖြူးရောင်းချနိုင်တဲ့အဆင့်ထိရောက်ပြီလို့ဆိုခဲ့လို့ရှိရင် ဟောဒီတောင်သူကိုလည်းဈေးကောင်းကောင်းပေးပြီးတော့ ကျွန်တော်တို့ကဝယ်နိုင်အားရှိတဲ့အတွက်ကြောင့် ရောင်းနိုင်အားရှိတဲ့အတွက်ကြောင့် ဒီကြားထဲကဂက်ကတိတ်မကျင်းပါဘူး ဆန်စပါးလို့မကျဲပါဘူး သူကဂက်ကကျင်းတယ် စီမံခန့်ခွဲရတာနည်းနည်းလေးတော်တော်လေးတက်တောင့်တက်တာရှိပါတယ် အဲ့တော့ဘာနဲ့တူလဲဆိုတော့ sustainable ဖြစ်မှုမဖြစ်မှုဟာ competitive industry high price industry high value industry အဲ့ဒီလို industry မျိုးကိုထူထောင်ပြီးလုပ်တဲ့ဟာတွေအတွက်တော့ ကျွန်တော်တို့ agri business ကလည်းအောင်မြင်မယ် တောင်သူကို contract farming စနစ် အတွက်ချကျင်းသုံးမယ်ဆိုလို့ရှင်လဲလိုအပ်ပါတယ် contract farming စနစ်ဟာအလွန်တရာအသုံးတဲ့ဥပဒေတစ်ခုဖြစ်လာပါလိမ့်မယ် 밤에 야리구로 병원에 무자고로 이놈아 인간마 피대 뛰나니야 그 피치에 맞게만 레드에 지에 가자로 동네 말에 친이야 도로리고 소환이래. 저는 나이에 마가 사비의 몰리보다 비냐시야 도로리 안에니래. 시와이 롱에 마로 멜롱 비부와 로에데. 저는 2009년부터 2010년까지 3년간 저는 당우리의 용기부야 도로 조사해요. 이 레아 미디어로 당우리 원업 제대로 포토라의 레거글리리베. 아리로 어쩌냐 냐냐 시리리. 간타이 파미신에 그 때뚱야의 가마 뢰리리바베. 로 간타이 로데 공무니들네 저노로 당부들네 아다바라 이로베 섭비로 냐다서 성여 나이면 소인어 저노로 농간이고 왜 저노로 레야 농간고 왜 고바이 농간고 왜 저노 쇠바 원사비 롯친네 저노로 묘세 뜻들고 레베 이 고바이 농간고 왜 저노로 아무이 베진. 에러 에리 하리요 레 뜻체로 드리뷰비로 키네 아니 병내 라의 야리 우두네 아니 고고라이가 사이표니리 사이표레 바리로 왔네. 별로 병내 안내 쓰라고. 체로 레라비로. 아니야, 참 병내 되는 애야마. 병내 쓰지 말래.